င်္ဂလာပါရှင်။မြန်မာပြည်သားများအလုံးပဲမင်္ဂလာပါရှင်။သတင်းတူသတင်းမှားများကိုတိုက်ဖြတ်ခြင်း Misinformation Buster အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်မတို့ကြူချမ်းပါ။ဒီတစ်ပတ်မှာတော့လိုင်းစာမြို့ထဲကိုစစ်ကောင်စီတပ်တွေဝင်ရောက်နေပြီးဖြစ်တဲ့ဆိုတဲ့ဗီဒီယိုဖိုင်ဟောင်းနဲ့ဖြန့်နေတဲ့သတင်းတူနဲ့အတူပြည်သက်နိုင်ငံရဲ့အကြီးဆုံးစာကြည့်တိုင်းမီးလောင်နေဆိုတဲ့သတင်းအမှားလဲပိုင်ရှင်အမျိုးသားကိုတပ်ပြီးလက်မြေအတင်းဓမ္မရယူထားတဲ့ဆိုတဲ့သတင်းအမှားနဲ့အီရန်နိုင်ငံရဲ့ရေရင်ငယ်ပုံကိုပြုပြင်ပြီးရခိုင်အမျိုးသားအဖွဲ့ချုပ် ULA အလန်နဲ့အစားထိုးထားတဲ့ပုံအတုစားတဲ့တပတ်အတွင်းမှာပြန့်နှံ့နေခဲ့တဲ့သတင်းတူသတင်းမှားတွေကိုစူးစီးတင်ဆက်ပေးထားပါရရှင်။အခုပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကချင်လွတ်မြောက်ရေးတပ်မတော်ကချင်လွတ်မြောက်ရေးအဖွဲ့ KIA ဌာနချုပ်ရှိတဲ့လိုင်းစာမျိုးထဲကိုစစ်ကောင်စီတပ်တွေဝင်ရောက်နေတဲ့ဆိုပြီးဗီဒီယိုဖိုင်ဟောင်းတွေနဲ့ဖြန့်ဝေထားပါရ Truth Media Telegram Channel မှာဇူလိုင်လ4ရက်နေ့ကဆိုင်စာမျိုးထိတ်ကိုဝင်နေပြီဆိုတဲ့ခေါင်းစဉ်နဲ့ကားလေလမ်းမပေါ်မှာတွားနေတဲ့ဗီဒီယိုဖိုင်နဲ့စတင်ဖြန့်ဝေထားတာပါဒီဖိုင်ဟာ Telegram Channel 3ခုမှာပြန့်နှံ့နေပြီးကြည့်ရှုသူ 3,000 ကျော်ရှိပါတယ်အလားတူ Facebook မှာလည်းပြန့်နေပါတယ်ဒီဖိုင်ဟာ TikTok လူမှုကွန်ရက်မှာမေလ9ရက်နေ့ကတည်းကပြန့်ခဲ့တဲ့ဖိုင်မှာ X076 နာမည်နဲ့ TikTok အကောင့်ကနေလောက်ကန်မျိုးရဲ့တနေရာလို့ရေးသားပြီးဖြန့်ထားတာပါစစ်ကောင်စီတပ်ကားတွေကင်းလှည့်နေတဲ့ဖိုင်ကိုတနတ်တန်တွေပါဝင်နေတဲ့အတန်းနဲ့တွဲလျက်အသုံးပြုပြီးဗီဒီယိုဖိုင်ကိုဖြန့်ဝေထားခဲ့တာပါ။နောက်ပြီးတော့တနတ်တန်တွေမပါဘဲမူရင်းအတန်းအတိုင်းကိုလည်းထပ်မံဖြန့်ဝေထားပါသေးတယ်။လက်ရှိမှာ KIA KIO ဌာနချုပ်ရှိတဲ့လိုင်းစာမျိုးအနီကိုစစ်ကောင်စီစစ်ကြောင်းထိုးနေတာကြောင့်အချိန်မရွေးတိုက်ပွဲဖြစ်ပွားနိုင်တယ်လို့ဇူလိုင်လ3ရက်နေ့မှာ KIA လိုင်းစာခရိုင်အုပ်ချုပ်ရေးရုံးကနေကချင်မာသားနဲ့သတိပေးချက်ထုတ်ပြန်ထားပါရ။ဇူလိုင်လ3ရက်နေ့မနက်ပိုင်းမှာကချင်ပြည်နယ်ဝိုင်းမော်လိုင်းစာလမ်းပေါ်ကနန်းဆန်ရံကျေးရွာနဲ့အောင်ကြာကျေးရွာကြားမှာစစ်ကောင်စီနဲ့ KIA တပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ရေးတင်းမာနေတယ်လို့သိရပါတယ်။ဒါပေမဲ့အခုသတင်းမှားမှာဖော်ပြထားတဲ့ဗီဒီယိုဖိုင်ထဲမှာလိုမျိုးစစ်ကောင်စီရန်နံဟာလိုင်းစာမြို့ထဲကိုဝင်နေပြီလို့ဗဲသတင်းမီဒီယာမှာမှမဖော်ပြထားပါဘူး။ဗီဒီယိုဖိုင်မှာပါတဲ့အဆောက်အဦနဲ့လမ်းတွေဟာလည်းလိုင်းစာမြို့ကမဟုတ်ပဲလောက်ကန်မြို့မှာအရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုလာရောက်တုံးကစီရေးပြတဲ့ဗီဒီယိုဖိုင်တွေဖြစ်တယ်လို့လောက်ကင်မျိုးနေသူတွေကမင်းစမာကိုပြောပါရယ်။ဒါကြောင့်ကချင်လွတ်မြောက်ရေးတပ်မတော်ကချင်လွတ်မြောက်ရေးအဖွဲ့ KIA KIO ဌာနချုပ်ရှိတဲ့လိုင်းစာမျိုးထဲကိုစစ်ကောင်စီရင်နန်းတွေဝင်ရောက်နေပြီဆိုတဲ့ဗီဒီယိုဖိုင်ဟာအမှန်မဟုတ်ပဲရှမ်းပြည်နယ်လောက်ကင်မျိုးကဗီဒီယိုဖိုင်အဟောင်းကိုပြန်ပြီးဖြန့်ဝေထားတာပဲဖြစ်ပါတယ်ရှင်။အခုဒုတိယသတင်းတစ်ပုဒ်အနေနဲ့ကျင်းသစ်နိုင်ငံရဲ့အကြီးဆုံးစာကြည့်တိုက်တစ်ခုကဇူလိုင်လ9ရက်နေ့ကမီးလောင်ကျွမ်းခဲ့တဲ့ဆိုတဲ့သတင်းမှားတစ်ခုလည်းဒီတစ်ပတ်ထဲမှာပြန့်ခဲ့ပါသေးတယ်။အမွေစင် Telegram Channel ကနေပြင်သစ်ရဲ့အကြီးဆုံးစာကြည့်တိုင်းမီးလောင်လို့စတင်ဖြန့်ဝေထားပါရယ်။အဲ့ဒီတဲ့ထဲမှာအစာအုပ်တစ်ခုမီးလောင်နေတဲ့ဗီဒီယိုဖိုင်လည်းပါပါရယ်။ဒီအကြောင်းဟာတခြား Telegram Channel နဲ့ Group 28ခုမှာပြန့်နှံ့နေပါရယ်။ဒီဖိုင်နဲ့ပဲမိုင်းဝေ Telegram Channel မှာ NUG အကြမ်းဖက်ဘက်ကအကောင့်တွေရောက်နေတဲ့နိုင်ငံဒေသတွေမှာမတည်ငြိမ်မှုဖြစ်ပွားနေအခုလည်းပြင်သစ်ရဲ့အကြီးဆုံးစာကြည့်တိုင်းလည်းမီးလောင်သွားပြီလို့ရေးပြီးပြန်လည်ဖြန့်ဝေထားပါသေးတယ်။ဒီအကြောင်းဟာ Facebook မှာလည်းပြန့်နှံ့ခဲ့ပြီးကြည့်ရှုသူစုစုပေါင်း2,000,000ကျော်နေပြီဖြစ်ပါတယ်။မင်းသမီးရဲ့အချက်လက်စစ်ဆေးသူတွေကဒီအကြောင်းကိုအချက်လက်စစ်ဆေးခဲ့တာမှာမီးလောင်နေတဲ့အစာအုပ်ကပြင်သစ်နိုင်ငံရဲ့အကြီးဆုံးစာကြည့်တိုင်မဟုတ်တာကိုတွေ့ရပါတယ်။ပြင်သစ်နိုင်ငံရဲ့အကြီးဆုံးစာကြည့်တိုင် France Largest Library ဆိုတဲ့စကားလုံးနဲ့ Google မှာရှာဖွေခဲ့တဲ့အခါမှာပြင်သစ်အမျိုးသားစာကြည့်တိုင်ကိုတွေ့ရပါတယ်။ဒီစာကြည့်တိုင်ဟာအခုမီးလောင်နေတဲ့ဗီဒီယိုဖိုင်ထဲကအစာအုပ်နဲ့လုံးဝမတူညီပါဘူး။မီးလောင်နေတဲ့အစာအုပ်ဟာပြင်သစ်နိုင်ငံကမဟုတ်ဘဲဖိလစ်ပိုင်နိုင်ငံရဲ့အဓိကစားတိုက်ရုံဖြစ်ပြီး2023ခုနှစ်မေလ22ရက်နေ့ကမီးလောင်ခဲ့တာပါဒီအကြောင်းကို AP သတင်းဌာနကနှစ်ပေါင်း100နီးပါးသက်တမ်းရှိတဲ့ဖိလစ်ပိုင်မြို့တော်မှာရှိတဲ့ပင်မစားတိုက်ကြီးမီးလောင်ပျက်စီးခဲ့တယ်လို့ဖော်ပြထားပါတယ်လက်ရှိဖြစ်ပေါ်နေတဲ့အဓိကရုံတွေကြောင့်ပြင်သစ်စားကြီးတိုင်မီးလောင်ခဲ့ရတဲ့ဆိုတဲ့သတင်းတူဟာ TikTok မှာလည်းပြန့်နှံ့ခဲ့ပါသေးတယ်ဒီအကြောင်းကိုအချက်လက်စစ်ဆေးတဲ့အဖွဲ့ဖြစ်တဲ့ Full Fact အဖွဲ့ကဖိလစ်ပိုင်နိုင်ငံမနီလာမှာမီးလောင်ခြင်းဖြစ်တယ်လို့ဖော်ပြထားပါသေးတယ်။ဒါကြောင့်ပြည်သက်နိုင်ငံရဲ့အကြီးဆုံးစာကြည့်တိုင်းမီးလောင်နေဆိုတဲ့သတင်းဟာမှားယွင်းနေပြီးအမှန်တကယ်ဖြစ်ပွားခဲ့တဲ့ဖိလစ်ပိုင်နိုင်ငံမနီလာမြို့စာတိုက်ရုံမီးလောင်ခဲ့တုန်းကဗီဒီယိုကိုလွှဲမှားဖော်ပြထားတာပဲဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးပြည်သူ့ကာကွယ်ရေးတပ်တွေကလဲပိုင်ရှင်အမျိုးသားကိုတတ်ပြီးလဲမျိုးကိုအတန်းအတ္တမရယူထားတယ်ဆိုတဲ့သတင်းအမှားလူမှုကွန်ရက်မှာပြန့်နေပါတယ်။ဒီအကြောင်းကိုဇူလိုင်လ3ရက်နေ့မှာအမဲလိုက်မုတ်ဆိုးကြီးသတင်းမှန်ဆိုတဲ့ Telegram Channel ကနေလဲပိုင်ရှင်အမျိုးသားကိုတတ်ပြီးကျန်ရစ်သူအမျိုးသမီးနဲ့ကလေးကိုရွာမှမောင်းထုတ်ကလဲမြေကိုအတင်းအဓမ္မနည်းနဲ့ရယူပြီးလဲဝင်လုပ်နေတဲ့မန္တလေးတိုင်းထက PDF အဖွဲ့ဆိုပြီးလဲဆိုင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်သားပုံ4ပုံနဲ့စတင်ဖြန့်ဝေထားပါတယ်။ဒီအကြောင်းဟာ Telegram Channel နဲ့ Group 6ခုမှာပြန့်နှံ့နေပြီးဖတ်ရှုသူ1000ကျော်ရှိနေပြီဖြစ်တယ်လို့ Facebook မှာလည်းပြန်နေပါတယ်။မင်းသမားအချက်လက်စစ်ဆေးသူတွေကဒီပုံတွေကိုစစ်ဆေးလိုက်တဲ့အခါမှာမန္တလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ပုံတွေဖြစ်နေတာကိုတွေ့ရပါတယ်။
ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့ Facebook page ဖြစ်တဲ့ Mandalay People's Defense Force က ဇွန်လ 29 ရက်နေ့မှာပြည်တော်ဝင်မဲ့ MDY PDF ရဲ့ရဲဘော်တွေရှေ့တန်းတနေရာမှာပြည်သူလက်ရာတွေကိုဝိုင်းကူလုပ်ပေးနေကြတဲ့ပုံလွှဲတွေပါဆိုပြီးအဲ့ဒီပုံတွေကိုဖော်ပြထားခဲ့တာပါ ဒါအပြင်လွတ်လပ်တဲ့သတင်းမီဒီယာတွေမှာလည်းအဲ့ဒီလက်ပိုင်ရှင်ကိုမန္တလေးPDFတွေကတပ်ဖြတ်ခဲ့တယ်လို့ရေးသားဖော်ပြထားတာကိုမတွေ့ရပါဘူး။ဒါကြောင့်လူမှုကွန်ရက်မှာပြန့်နှံ့နေတဲ့သတင်းဟာမန္တလေးPDFရဲ့ပြည်သူလက်ရာတွေဝိုင်းကူလုပ်ပေးနေတဲ့ပုံတွေနဲ့မန္တလေးPDFကလက်ပိုင်ရှင်တွေကိုတပ်ပြီးအဲ့ဒီလက်မျိုးကိုအတင်းအဓမ္မရယူထားတယ်လို့ဖြန့်ဝေနေကြတဲ့သတင်းအမှားပဲဖြစ
ရခိုင်ပြည်နယ်ကတပ်ပုံတပုံမှာပါတဲ့အလံကိုပြုတ်ပြင်ပြီးရခိုင်မြို့သားအဖွဲ့ချုပ်ရွှေရလီရဲ့အလံနဲ့ပြန့်ညက်ကလှုပ်ထားတဲ့တပ်ပုံတပုံလူမှုကွန်ရက်မှာပြန်ခဲ့ပါသေးတယ်။ညဝင်းကြီးကလွမ်းနေမယ်လို့အတိတ်ပဲရတယ်။ရခိုင်ဘာသာနဲ့ရှေးထားတဲ့ VOA အင်္ဂလိပ်ပိုင်းမှာမန်ကိုဒီဇယ်ရီတင်လာတဲ့ရှင်းနန်တင်သမော့ဒဇီကိုဖမ်းမိထားတယ်လို့အီရန်ဒေါ်လာရဲ့အစောက်တပ်ကကြေညာဆိုတဲ့သတင်းမှာဒီပုံနဲ့တွဲပြီးဖော်ပြထားတာပါ။သတင်းတပုံရဲ့အညွှန်းစာထဲမှာတော့အဲ့ဒီပုံဟာရိုက်တာသတင်းဌာနကဖော်ပြခဲ့တဲ့အီရန်ဒေါ်လာရဲ့အစောက်တပ်ရဲ့လှေဒဇင်ကိုပါရှန်ပင်လယ်ကွေ့မှာ2019ခုနှစ်ဩဂတ်23ရက်နေ့တုန်းကတွေ့ရစဉ်လို့ဖ
ဒီလိုပဲဒီနေ့ကတော့အခုချိန်ကလေးပဲဆိုရင်အလန်နဲ့ပင်လယ်ပြင်မှာသွားနေတဲ့လှည့်ရဲ့ဓာတ်ပုံဟာမြန်မာနိုင်ငံကဓာတ်ပုံမဟုတ်ပဲအီရန်ဒေါ်လာရဲ့အစောက်တက်ရဲ့ဓာတ်ပုံကိုဖြတ်ညက်ကပ်လုပ်ပြီးပြပြန်ထားတာပဲဖြစ်ပါတယ်ရှင်။ဒီဘက်အတွင်းမှာပြန်နှံ့နေခဲ့တဲ့သတင်းတူသတင်းမှားတွေကိုတင်ဆက်ပေးခဲ့တာပါ။ဒီတစ်ပတ်ရဲ့သတင်းမှားများကိုတိုက်ဖြတ်ခြင်းအစီ